Godzilla, Zika, Chinese. Minglawa. Ujo on san pone, pone to wait hare. Mema jangwe the town dan we sakumyago. Mema tine z data, tashile myoshi. Shwidigon pia atwa lama shide. Mema siwa ibama. နောက်ထပ်20ခုနှစ်ဇန်နဝါရီလ9ရက်နေ့ကစပြီးလဲလဲပေးနေပါတယ်။အဲ့ဒီလိုလာရောက်လဲလဲလိုတူတွေအနေနဲ့နာမည်နဲ့ဖုန်းနံပါတ်ကိုစာရင်းပေးတွင်ပြီးလဲလဲနိုင်မှာဖြစ်ပါတယ်။အခုလိုလာရောက်လဲလဲခဲတူတွေရဲ့ပြောကြားမှုတွေကိုတာရှိလိုက်တဲ့ဒေသအင်ဂျင်စီကစူးစီးဖော်ပြပေးလိုက်ပါတယ်။ ဝန်တာလေအပြင်ရောက်တော့ပြီးဒီပုဆန်ကန်ရအောင်နော်မမတို့အတန်း20ခုနဲ့ရှိပါပြီဒါပေမဲ့ဒီဘယ်လိုဟိုကျောင်းခေါင်းဆောင်နေနိုင်ငံခေါင်းဆောင်နေရဲ့ပုံနဲ့ပုဆန်ကန်ရတာမြန်မာပုဆန်ကန်ရတာဒီမှာဆုံးပါပဲပြန်ပြောပါလေအဲထိုက်ဒီတက်စလိနေမြန်မာကပတ်ကိုအဓိကသုံးနေပေါ့နော်ပတ်မှာကသူတို့ဘယင်ရဲ့ပုံထည့်ထားတယ်ကျမတို့မြန်မာပုဆန်မှာဆိုရင်လည်းကျမတို့ခေါင်းဆောင် နိုင်ငံကောင်းဆောင်တွေရဲ့ပုံမြင်တွေ့ချင်လာကြပါပြီအခုလူမြင်တွေ့ခွင့်ရတာရန်လဲပြောပါတယ်ချစ်စနစ်တင်ပါတယ်ဟုတ်ကဲ့ဘိုလ်ချုပ်ပစ္စာလေးကြားပါပြီဆရာအဲ့တော့ဘိုလ်ချုပ်ကြွားစာနဲ့ပဲအမျိုးသားကောင်းဆောင်ကြီးရဲ့ပုံနဲ့ပြန်လဲသုံးဆွဲရမယ်ဆိုတဲ့အခါမှာရင်းထဲမှာအတိုင်းစားမရှိဝမ်းစာပေးတိဖြစ်ပါတယ်အဲ့ကျွန်တော်တို့ဇန်နဝါရီ၄ရက်နေ့ရက်စတင်ပြီးတော့
တဲ့ဥစ္စာပဲသတိဆိုင်ဆိုတဲ့ဥစ္စာတော့ဆရာကအနှုတ်ပဲပွားနေတာလीနော်ကျွန်တော်မပြောတော့ပါဘူးအားကြောင့်ဒီအမျိုးသားတိုင်းပြည်ရဲ့အမျိုးသားကောင်းဆောင်ကြီးလည်းဖြစ်တယ်အဲ့တော့တကယ်မြင့်မြတ်တဲ့ကောင်းဆောင်မှုမှာပုံခဲ့ပြီးတော့မှသုံးရတဲ့ငွေဆိုတော့ငွေဆိုတာလည်းနောက်ထပ်ဆရာအသေးကြီးလေနှလုံးသားမှာကတ်နေတာမြင်တာဟဲ့ကကအဲ့တော့ဒီဟာကိုသုံးရတာမို့လို့အရင်ပြီးဖြစ်ပါတယ်မတည့်တဲ့အသိထားကိုပဲကျွန်တော်ဒီမှာဗန်မှာအထောင်တန်းအစ်စ်ထွက်တယ်ဆိုလို့ဗန်မှာငွေလာလေးနေတယ်ဒါကတော့ခုနိုင်ငံကောင်းဆောင်ပြီပဲကောင်းဆောင်ဆိုတော့ကောင်းဆောင်ပုံနဲ့ဒီပြဿနာမြင်ရတဲ့ခါကျတော့ကြီးနူဝန်တာတော့ဘူးတော့ဒါဒီမှာဖတ်သုံးတာတော့ဒါနေစားမှလို့သုံးတာဒါပဲကြက်ငွေကတော့ခုနိုင်ငံကံဘူးခုနိုင်ငံရဲ့ဘူးကြီးဘူးဟုတ်ကတော့မလွတ်အောင်လို့သုံးတာအော်ဘူဂျိုဘုံကတော့အော်တထောင်နဲ့လေးတွေလို့ကျွန်တော်လာလဲရပါတော့ဘူဂျိုဘုံနဲ့ဘူကြိုင်းလို့ပေါ့တိရစ္ဆာန်ဘုံတော့တိတ်တော့မကြိုက်ဘူးပေါ့ဗျာလောလောဆယ်တော့တင်းထားပေါ့နောက်ပိုင်းကြိုင်းတော့သုံးကြည့်ပါဦးအော်ဘူဂျိုရဲ့ဘုံဆိုတော့တိတ်ထားကျွန်တော်ပေါ့နော်ဒါမို့လို့ပေါ့လေကောင်းပါတယ်ကြည်ရလဲကြည်လို့ကောင်းတယ်ပေါ့နော်လဲပုံဆိုတော့ဟုတ်ကဲ့ပင်စင်လာဖြတ်တာပဲဗျာဟုတ်ကဲ့ဒေါက်တာတိတ်လေးကျွန်တော်ဝန်တာပါတယ်ဗျာအာကျွန်တော်ပြရင်ဝန်တာပါတယ်ဗျာ။ဘာသာကျွန်တော်ပြတာကောင်းဆိုရင်ဘုံမှာပြောက်လာကြပြီ။ပေါ်လာတော့ကျွန်တော်ပြပဲလို့လည်းကျွန်တော်လာလဲတာပါ။ဘူကျုံဆန်းပုံနဲ့ပုံနှိပ်ထုတ်ဝေထားတဲ့မြန်မာကျပ်ငွေတထောင်တန်းငွေစက်ကူများကိုနိုင်ငံတော်က2020ခုနှစ်ဇန်နဝါရီ4ရက်နေ့ဖြစ်တဲ့လွတ်လပ်ရေးနေ့မှာစတင်ထုတ်ဝေကြောင်းကြေညာထားပေမဲ့ကြားကာလတွေမှာရုံးပိတ်ရက်တွေဖြစ်တာကြောင့်ရုံးဖွင့်ရက်ဖြစ်တဲ့ဇန်နဝါရီလ9ရက်နေ့မှသာတရှိလေးအပါအဝင်တိုင်းနဲ့ပြည်နယ်အတီးတီးကမြမစီးပွားရေးဘဏ်တွေမှာလဲလှယ်ပေးနေတာပဲဖြစ်ပါတယ်ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ